โอเคอัลโลเมมมา वेलकम ครับเดี๋ยวดีนี่ก็เยเดียเล็กๆทุกจนเปียวบ่ตัวสินธราဖြစ်ပါတယ်ခင်ဗျငွေจีนน่ะปัดต่อပြီးတော့เยเดียပါเอองูဝင်ໃສ່ મે เยเดียเล็กๆทุกบ่ခင်ဗျเมสือໂຕကိုจนบ่เปียวอ่ะလဲจ๋าနေပြီးလေเยเดียเล็กတွေဒါမလောက်อ่ะလဲจ๋าနေပြီးဆိုတော့ဒါเมสือໂຕအနည်းငယ်လေးเยเดียเล็กတွေဒါစောက်ညော်နေမယ်လို့จนထင်တယ်ဒီเยเดียเล็กတွေလောက်ပြီးတော့ပြီးဆိုတာနဲ့ नंबर 1ငွေจีนน่ะပတ်တ်လို့ရှိရင်ခုအတွက်အကန်ကောင်းမှုလေးတခုလောက်တော့จ๋าောက်လာပါလေးခင်ဗျာ အလရှိ live ထဲမှာကြည့်နေတဲ့တွေအနေနဲ့ကဒါငွေကြီးတဲ့ပတ်တလို့စင်မပြေရလေးဖြတ်ခဲလေးရှိမယ်ဆိုရင်ကျွန်တော်နေအတူတူရေရယာလေး live လုပ်ဖို့အတွက်ကျွန်တော်មិត្តាយခင်ပါခင်ဗျရေရယာလေးအတွက်လိုအပ်တဲ့ပစ္စည်းတွေကျွန်တော်တို့ကျွန်တော်တို့ဒီစကူလေးတွေយកလောပါမယ်ခင်ဗျာစကူလေးយកကျွန်တော်ကျွန်တော်ဒီမှာ passport တပ်ပုံရွယ်စားလောက်ဆိုရတယ်အော်အရင်ကြီးလို့လဲစင်မပြေအရင်သေးရလဲစင်မပြေပုံမှန်အနေတော်တစ်တော်ယုံအရွယ်စားတစ်ခုလောက်ဆိုအဆင်ပြေတယ်เนาะဆိုတော့စကူလေးတွေយកလောပါတယ်ခင်ဗျာစကူလေးတွေတွေ့လားဒီမှာ password double side เนาะเอล้วโปดันดิสักกุลิตะยั่วล้อบาดเลยครับเนี่ยสักกุลิตะยั่วล้อเตะหน้าตึกก็เราเราบอวินนี่จะจองล้อบาดเลยบอวินก็ไอ้มาชื่อบอวินเมียป่ะทุกข์ๆส่วนยะเลยเนาะอดิก็เราเราสักกุลิล้อบาดเลยครับพี่รู้ရှင်โกอเมียนทั้งนี่จ้ะเราปั๊ดแสไอ้ล้อบาดเลยครับส่วนปั๊ดแสไอ้เลยยาบิสักกุลิตะยั่วเลยยาบิ ပေါ်ဝင်လေးလှင်ပြေးပြီဆိုရင်ယရေရီလေးအစားလောက်လို့ရပါပြီခင်ဗျာဆိုတော့ကျွန်တော်ဒီနေ့ပြပြမဲ့ငွေငွေယရေရီလေးကိုဒါကျွန်တော်နဲ့အထူးတူယရေရီလေးလိုက်လုပ်မယ်ဆိုရင်ပတ်ဆက်အိတ်လေးဒါအခုခရီးကြိုးရှာပေးထားပါခင်ဗျာကျွန်တော်ရဲ့ဒီ live ကိုနားထောင်နေနေတဲ့ပဲဖုံးလေးကိုခဏလေးဘေးလေးမှချက်ထားပြီးတော့ပတ်ဆက်အိတ်လေးကိုအနားလေးကိုချက်ထားလိုက်ပါခင်ဗျာဟုတ်ပြီနော်နောက်တစ်ခုကဆက်ကုလေးကျွန်တော်တို့ဖြဲလိုက်ပါခင်ဗျာအဆာအစာအုပ်ကနေလည်းဖြဲလိုက်မယ်ဆိုတော့ရတယ်ပြီးတော့ပြည်လေးနဲ့ဗျာအလင်းသွင်းလို့ခောက်ပြီးတော့ဖြဲလိုက်နော်ကျွန်တော်ကကကြီးနဲ့ကြိုက်တယ် ပြဲလိုက်နော်โอเคဆိုတော့ဒီနေ့ဒီဒီဒီလောက်ထိရပြီနော်အလောက်လောက်ဒီရပြီဆိုရင်ကျွန်တော်ရေရးလေးဒီကတားစာလှုပ်လို့ရပြီခင်ဗျာပဆက်အေကတားကျွန်တော်နိုင်ငံနေじゃပဆက်အေမလို့ကျွန်တော်ဒီပဆက်အေကိုသုံးလိုက်တာဘသိုင်းနေမှာဘာမှမရှိရအဲဆိုတော့ဒါဟိုကို့မှာရှိတဲ့ကို့ပဆက်အေပြားကို့အမြဲတမ်းသုံးနေじゃပဆက်အေကို့အမြဲတမ်းစောင့်ထားနေじゃပဆက်အေဆိုရရနော်နောက်တစ်ခုကကျွန်တော်စက်ကူလေးစက်ကူလေးတိရလိုအပ်တယ်နော်ပြီးရင်ပြည့်ပြပြမယ်နော်ပြီးရင်ဘောဝင်နေတိချောင်း ကြရည <wh ats Napoleon>, ်လားအဆင်ပြေပြီလားအဆင်ပြေရင်ယရေရီအားလေးကျွန်တော်ပြောပြမယ်အဲကျွန်တော်တို့အတူတူဒီရေရီလေးလို့လို့မယ်ကျွန်တော်လည်းဒီရေရီအောင်လို့ပါကျွန်တော်လည်းတူတူလို့ပါကျွန်တော်လည်းဒီရေရီအောင်လို့ပါဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ကျွန်တော်ရဲ့စိတ်သက်ကိုလဲမိတ်ဆွေတို့အများကြီးသိပြီးသားကျွန်တော်ကကိုက်ငှချင်ကိုချင်တာကိုကိုဘယ်လိုပြောမလဲကိုဟိုကိုဖော်နေစိတ်ကိုစားအဲအဲ့လိုသဘောတရားတိုင်းပဲကျွန်တော်ကကျွန်တော်ရဲ့ယရေရီဆိုရင်ကျွန်တော်ကိုရိုင်းလို့ကြည့်တယ်အဆင်ပြေမှမိတ်ဆွေတို့ကိုပြောတာဆိုတော့ကျွန်တော်အနေနဲ့လည်းခုလက်ရှိမိတ်ဆွေနဲ့တူတူဒီရေရီအောင်ပဲအတူတူလို့ပါပဲနော်မိတ်ဆွေ ကျွန်တော်ကျွန်တော်ဆုလို့ကျင်လာနားလိုက်လားเนาะကျွန်တော်ကို night ကယရီယာဒီရော့အေးလို့ပေးပြီးသွားရို့ရှင်အဲ့လိုမျိုးနေမပီးဘူးကျွန်တော်ကိုไหร่မှာဒီယရီယာ లై လှုပ်သေးတာမိတ်ဆွေတို့သဘောပေါက်လား နော်โอเคဆိုတော့ရေတရားလေးစလုပ်အောင်နော်ရေတရားလေးစလုပ်အောင်ခင်ဗျာโอเคဆိုတော့ရေတရားလေးစလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဆက်ကူလေးတွေ့ရလို့ပါတယ်ခင်ဗျာဆက်ကူလေးတွေ့ရမှာကျွန်တော်တို့ဒီလိုမျိုးပုံလေးတစ်ခုဆွဲပေးရမှာပါခင်ဗျာဒီလိုပုံလေးဆွဲပေးရမှာကျွန်တော်အတက်ပြပြပေးနိုင်မယ်နော်အတက်အတက်ပုံစံပြပေးနိုင်မယ်မိတ်ဆွေတို့ဟို screenshot လေးတစ်ချက်ယူရင်ရိုက်တာနော် screenshot လေးယူရင်ရိုက်တာကျွန်တော်အတက်ပုံလေးကျွန်တော်ပြပေးနိုင်တယ်ဒီမှာအဲဟိုဘက်ကမီးထုံးတာမမြင်ရလို့ဒီမှာတွေ့လား เดี๋ยวมาติล่ะดีปุ้งนี้โกสกรีนช็อตนี้อิญตรงนี้ย้ายเลยครับเหมียดีปุ้งนี้สกรีนช็อตย้ายพี่ตัวนี้ละย้ายๆได้รู้สรแล้วปุ้งหมูมาตะคาได้กูซ้วยไลเมสโร่เยฉี่ทาได้สักคู่ปองมาดีปุ้งนี้เนี่ยดีสาลีตะคาได้กูยี้ไล่ครับเหมียเมสโร่เยสาอ้อมมาเมสโร่เยสาอ้อมเมสโร่เยสายั่วจนเราคนต่างก็ชาไห้ทาได้สายั่วนี้มาเราดีปุ้งลีเยดีสาลีเยกูยี้ไล่ครับ နော်ရ e, ေရီယာလေးကနောက်မှလုပ်မယ်ကွာဆိုတဲ့လူတွေကတော့စကွင်းကျော်လေးညိုက်ထားပါဗျာဒါကျွန်တော်နဲ့အတူတူဒါရေရီယာလေးအတူတူ లై လောက်ကြရတဲ့မိတ်ဆွေဒီနိနေကတော့နော်ဒီစာလေးကိုကျွန်တော်တို့ကူရေးလိုက်ပါခင်ဗျာပုံလေးကိုလည်းတိတ်ချာလေးဆွဲပါပုံလေးရလာကျွန်တော်ကျွန်တော်စာလေးကိုလည်းကျွန်တော် comment ထဲမှာရေးထားပေးမယ်ရလာရလာဝါးသွားလားအဲဒီမှာရရည်နော်နော်ဒီပုံလေးနော်ဒီပုံလေးရပြီနော် ဆိုတော့ဒီပုံလေးဆွဲပြီးသွားပြီဆိုလို့ရှိရင်ဒီအောက်မှာစာလေးကိုရေးထားပြီเนาะကျွန်တော်ရေးတဲ့ပုံစံလေးအတိုင်းပဲလိုက်ရေးပြီုံမယ်เนาะ read and demand ဆိုပြီးမှာရေးရပါမှာဖြစ်ပါတယ်ခင်ဗျာเนาะဟိုကျွန်တော်တို့ကဟိုစကားကိုတော့ဖတ်တာဆိုတော့ read and demand အဲ့လိုဖတ်တာဗောနောအမှန်တကယ်ဆိုတော့ yield အဲ့လိုဆိုတော့ကျွန်တော်အဲ့လိုလောက်ဖတ်တာပုံမှန်အတိုင်းပဲ read and demand เนาะအဲ့လိုမျိုးရေးရပါเนาะဆိုတော့ရေးပြီးသွားပြီเนาะအဲရေးပြီးသွားပြီဆိုရင်ကျွန်တော်ကင်မရာကိုပြန်လှည့်မယ် ကျွန်တော်ဒီပုံစံအတိုင်းလေးရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီစက်ကူလေးကိုကျွန်တော်တို့ပတ်ဆိုင်ဣထဲမှာထည့်ပါမင်ခင်ဗျာပတ်ဆိုင်ဣထဲမှာကျွန်တော်တို့ပတ်ဆိုင်လေးတော့အနှိုင်းငယ်တော့ဩ100တန်နေထွက်လာဘေးရင်းဆရာလေးချမ်းလာတော့ဆိုတော့ကျွန်တော်တို့ဒီပတ်ဆိုင်ဣထဲမှာကျွန်တော်တို့ဒီစက်ကူလေးကိုကျွန်တော်ဒီမှာရေးထားတဲ့စက်ကူလေးကိုပတ်ဆိုင်ဣထဲကိုထည့်ရမှာဖြစ်ပါရခင်ဗျာပတ်ဆိုင်ဣကိုထည့်ပါထည့်ပြီးတော့လာနေပတ်ဆိုင်ဣလေးကိုကျွန်တော်ပိတ်လိုက်မယ်ပိတ်ပြီးတော့လာနေမပါလို့မလဲစုတောင်းအောင်မပေါခင်ဗျာစုတောင်းတဲ့နေရာမှာ sorry sorry ကျွန်တော်အဲ့လိုဇကားကျွန်တော်ဘင်းဟောကနားထားတယ်ဆိုတော့အဲ့ဒါပဲလဲကြောင့်အဆင်မပြေလို့ကြရပြီเนาะစူတောင်းပြီးတော့ပြီးဆိုလို့ရှိရင်စူတောင်းပြီးဒီမှာဘယ်ဘက်လက်လေးကနေကိုက်ဘယ်ဘက်လက်နေကိုက်ပြီးတော့မှကျွန်တော်တို့ဒီမှာเนาะဒီမှာဘယ်ဘက်လက်နေကိုက်ပြီးတော့မှကျွန်တော်တို့မိုးပေါ်ဒီလိုလေးကိုက်မြောက်ပြီးဒီမှာစူတောင်းပါခင်ဗျာဒီလိုလေးမြောက်ပြီးမှစူတောင်းပါဒီလိုလေးမြောက်ပြီးမှစူတောင်းပါပတ်ဆက်အိတ်လေးကိုဘယ်ဘက်ပတ်ဆက်အိတ်ကိုဘယ်ဘက်လက်လေးနဲ့ကိုက်ပြီးဒီလိုလေးကိုက်မြောက်ပြီးတော့မှ เนาะสรุปโกอนี้เนี่ยง ুই ชินะปะดโลคักแคลิริปี้เล่บาดีสรึยอะจ้าวดาละชิมะโกจုံริยาเนคักแคลิริอะเมียนท้องป้าผยอดตวบาดีสรึยอะจ้าวดาละชิมะง ুই ชินะปะดโลปิยตนาลิริจုံริยาเดดาลิอะตั่วอะกุนีท้าวบัดกาวลิริยาชีบาดีสรึยอะจ้าวดาสุตองไปยามาผิดบาเรคะเมียเนาะสรุปปะสะยินลิโกเบบะเล่ลิยาลิกายภิโรมาสุตองไปยามาผิดบาเรคะเมียดีโลลิสุตองไปยามาบาดาซูเยริยาลิยาบีดอบาบ ထည့်ရတာရှိတယ်ဒီမှာပါခင်ဗျာဒီမှာเนาะဒီဆက်ကူလေးเนาะဆိုတော့ဆက်ကူဒီဒီဟာလေးရေးထားတဲ့ဟာလေးကိုဒီမှာပတ်ဆိုင်လေးဒီမှာထည့်ပြီးတော့မှာပတ်ဆိုင်လေးကိုဘယ်ဘက်လက်လေးကိုင်းဘယ်ဘက်လက်လေးကိုင်းပြီးတော့မှာဒီမှာဘယ်ဘက်လက်လေးကိုင်းပြီးမှာစူတောင်းပေးပါခင်ဗျာဒါဆိုလို့ရှင်ငွေချူးနဘတ်လို့ကိုပါခက်ခဲရေးစီမီပါသည်ငွေဝင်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 ပါသည်ဆိုအကြောင်းငွေဝင်ပါသည်ဆိုအကြောင်းစူတောင်းပေးပါခင်ဗျာဒါဆိုဒီရေးရလေးအတော်တော်လေးကိုပြီးမြောက်သွားပြီခင်ဗျာ နော်ဟုတ်ပြီနော်ဆိုတော့ယရေရီအားလေးကကျွန်တော်တို့ဒီနေ့ညမှာဒီယရေရီလေးကိုလှုပ်လိုက်တာဖြစ်တဲ့အတွက်ကြောင့်ဒီပတ်ဆိုင်အဲ့ထဲမှာကျွန်တော်တို့တညတ်ထားတာပြရမှာဖြစ်ပါတယ်ဆိုတော့ဒီနေ့ညဒါမနှက်ဖြန်ကျွန်တော်တို့နှိလေကင်းညနေကင်းတော့ဆိုရင်ဒီထဲမှာရှိတဲ့ဆက်ကူလေးကိုကျွန်တော်တို့ပြန်နှုတ်လိုက်လို့ရပြီအကဲရွေ့ဆရာကြီးအဆင်ပြေတယ်ကျွန်မကဒီယရေရီလေးလှုပ်လိုက်တာအဆင်ပြေသွားတယ်ဆိုရင်ဒီဆက်ကူလေးကိုမှနှုတ်လေရတယ်ပြဿနာမရှိဘူး နော်ဆက်ကူလေးနှုတ်လိုက်လေပြဿနာမရှိဘူးရတယ်မှနှုတ်လေရတယ်ပြဿနာမရှိဘူးအဆင်ပြေတယ်နော်โอเคပါခင်ဗျအဲအဲ့ဒါဆိုရင်ဒီဟာလေးကကျွန်တော်တို့တညထားအေးရမယ်အနောက်နေ့ကျွန်တော်တို့ညနေခင်းလောက်ကိုရောက်ပြီဆိုတာနဲ့ဒီဆက်ကူလေးကိုထုတ်လိုက်လို့ရတယ်အကယ်ကိုကိုယ်တိုင်းကဒီဒီအစောင်းလေးကိုတင်ထားခြင်းနဲ့ဆိုရင်လေကိုယ်ပတ်စိန်ထဲမှာပဲဒါတညရာလောက်လေးမှထိုးထားပြီးတော့မှတင်ထားပြေးလို့ရပါတယ်ခင်ဗျာဒါဆိုရင်ငွေချီးနဲ့ပတ်သက်လို့မိတ်ဆွေအနေနဲ့ဒါအခက်ခဲလေးတွေလက်ရှိမှာကြောက်ရောက်နေတဲ့အခက်ခဲလေးတွေအစ်မပြာတိတိအားလုံးပဲ บ้าเปี่ยวตัวมาဖြစ်ပါတယ်ခင်ဗျာ제주တမာနဲ့တဲ့โอเคပါโอเคဒါဆိုယရီယာလေးပြီးဆုံးတော့ပါ ಬಿ ခင်ဗျာကျွန်တော်เนี่ยအတူတူဒါယရီယာလေးတွေလှုပ်ခဲ့တဲ့သူတွေကဒီ comment လေးထဲမှာယရီယာလေးလှုပ်ပြီးပါပြီဆိုတဲ့ကြောင်း comment လေးတစ်ချက်ရေးပေးပါခင်ဗျာ comment လေးတစ်ချက်ရေးပေးပါခင်ဗျာခေါင်းအောက်ထားအေးဆရာလှူသေးလားမလှူပါဘူးခင်ဗျာခေါင်းအောက်ထားအေးဆရာမလှူပါဘူးခင်ဗျာโอเคပါခင်ဗျာ เนาะเมษยู่ดาကျွန်တော်ရည်ရွယ်ရာလေးသိနေပြီဟုတ်ကဲ့ပါခင်ဗျာကဲเนาะဒီရည်ရွယ်ရာလေးကိုဒါကျွန်တော်နဲ့အတူတူဒါလှုပ်ပြီးတဲ့သူတွေကဒီရည်ရွယ်ရာလေးလှုပ်လိုက်တဲ့သူတွေက comment တွေမှာကျွန်တော် comment တစ်ချက်ရေးပေးပါအောင်ခင်ဗျာရည်ရွယ်ရာလေးလှုပ်လိုက်ပြီဆိုတဲ့အကြောင်း comment ရေးပေးပါအောင်ခင်ဗျာကျွန်တော်မှတ်ထားခြင်းလို့ပါခင်ဗျာ